တို့နှစ်ယောက်ပြန်ဆုံးခဲ့ရင်တစ်စိမ့်သိစံနေမေအပြုံးတွေအနေခက်လို့ဟိုတစ်ချိန်များသတိရနေခဲ့ရင်မပြန်လို့ဆွဲလန်းဘူးတဲ့မေမျက်နှာလေးရဲ့အချင်နာရင်များမောင်ယူဝေးပါဒီငိမ့်စွာရင်ဆိုင်နိုင်မလားကွယ်မပြတ်မကွယ်ရာဒီများစွာ